အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရိုးရာလက်ဝိတ်တင်ဆက်တဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုပါတယ်ခင်ဗျာဒီနေ့ကျွန်တော်တို့ channel ကရိုးရာကြားကြီးဖြစ်တဲ့စောအောင်ခိုင်နဲ့ဂျပန်ဖိုက်တာတို့ဂျပန်ပြည်မှာထိုးတက်သွားတဲ့ပွဲကောင်းလေးတစ်ပွဲကိုပြန်လည်ကြည့်ရှုနိုင်ရန်အတွက်ကျွန်တော်တို့ channel ကနေရွေးချယ်တင်ဆက်ပေးထားပါတယ်အားလုံးပဲရိုးရာပွဲကောင်းလေးတွေကိုကြည့်ရှုနိုင်ရန်အတွက်ကျွန်တော်တို့ channel လေးကိုလည်း like and subscribe လေးလုပ်ထားပေးကြပါဦးနော်ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးကြပါဦးကျွန်တော်တို့နောက်ထပ်ပွဲအသစ်တွေတင်တိုင်းတွေ့ရှိရအောင်ဒါကတော့ကျွန်တော်တို့ဂျပန်ပြည်မှာသွားရောက်ပြီးတော့ထူးထားတဲ့ပွဲလေးတစ်ပွဲပေါ့နော်ပရိသတ်တွေမကြည့်ရသေးတဲ့ပရိသတ်တွေအတွက်ပြန်လည်ကြည့်ရှုနိုင်ရန်ကျွန်တော်ရွေးချယ်တင်ဆက်ပေးထားပါတယ်ဒီဂျပန်ဖိုက်တာအတော်လေးကိုကြမ်းတယ်နော်ထုံးလွင်မိုးနဲ့လည်းထိုးပူးတဲ့ဒီဖိုက်တာအားလုံးပဲမင်္ဂလာရှိတော်နေ့လေးဖြစ်ပါစေကျွန်တော်တို့ရဲ့ channel လေးကိုကြည့်စုအားပေးနေကြတဲ့မိဘပြည်သူအရောက်ချင်းစီတိုင်းအထူးပင်ကြည့်စုတင်စီပါတယ်ခင်ဗျာအောင်ခိုင်ရှင်းလာပြီထိုးရမယ်ဒီဂျပန်ဖိုက်တာနော်ပညာမပေါ့ဘူးနော်မြန်မာဖိုက်တာတွေနဲ့တော်တော်များများကိုကြောင်သားဘူးတဲ့ထိုးလဲထိုးထားဘူးတဲ့ကဲစင်ပေါ်တက်လာပါပြီကဲအရင်ဒီဖြစ်ရင်ပွဲလေးစားပါမယ်နော်ဆိုအောင်ခိုင်ကျွန်တော်တို့ရိုးရာကြားလေးတွေနော်အခုဆိုရင်စင်ပေါ်မှာပြောက်သွားတာတော်တော်လေးများပြီနော်ဒါကြောင့်မို့သူတို့ရဲ့ပွဲလေးတွေလည်းမပြောက်ရအောင်ကျွန်တော်တို့အချိန်ရတဲ့လောက်လေးပြန်လဲပြီးတော့တဖန်ပြန်တင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်တင်ဆက်တဲ့အချိန်ထဲမှာအမားလေးတွေပါရင်သိခံပြီးတော့နားလည်ပေးကြပါဦးခင်ဗျာကျွန်တော် channel လေးမှာเนาะကျွန်တော်အလုပ်အိုင်းအားတလို့လေးပြည်သက်တွေပြန်လဲကြည့်စုနိုင်ရန်စူးစမ်းတင်ဆက်ပေးနေပါတယ်เนาะမြန်မာလက်ဝိတ်အထူးစိန်ခေါ်ပွဲကဲရှင်တစ်ဖြစ်ရင်လှုပ်မယ်နော်ပထမချီစပါပြီဆိုအောင်ခိုင်နေနာတယ်โอ้โรเก็ตกันเนาะအမြင့်ပဲ
近づいていきます。 ဟာကစ်ကန်တာပါ まあドライブさん、 အိုးထိတာဟာ この静かな感じもちょっと不気味ですよね。はい。 အချီတောက်တွေကန်တာနော်ဒီအဆိုင်နေရကိုဂျပန်ဖိုက်တာတော်တော်များများတောင်းတာများတယ်နော်တာကီရူတို့လိုမျိုး なるほど。何よりもそこ。そうですね。暴走タコライスという異名なんですけれども、意外に冷静 ကန်တာပညာသားပါတယ်တို့လား 着目してほしい ဟာကစ်ကန်တယ်じゃ ね、暴走と言いながら。 အိုး と冷静の間に戦う。なるほどね。はい ကန်တာတယ် 腹は効きそうですね。ああ、そうですか。はいああ。トケシ、左足。 ဟာကစ်ကန်တယ် このところ体が少し大きくなりまして、トケシの一つ一つが重みが出てきましたが、まあその意味合いで言うとトケシはあはい最初の頃よりいや今いいですよ。今のどんどん今ので聞いてるんで行ってほしいですこのね。左です အိုး ね。 ဟာကစ်ကန်တာဟာ 左のハイキック、これは空を切りましたミドル。アウンカインは丁寧に戦おうと。なかなそうアウンかカイン前に出てきません。トケシが押していく。左足。 အိုးအမြင့်ကျေပဲနော်ကန်တာ 大きな炸裂音です。バシーという တာယာပဲကစားနေတယ်ပထမ 音 ချီ が響きました。前蹴りはアウンカイン နေနာတယ်စောအောင်ခိုင် 左足はトケシ အိုး の ကန်တာမိပါ トケシはこの左でペースを握ります。そうあはい手数が欲しいです手数ね。が欲しい。နေနာတယ် 間合いを詰めていきますが、その手数はどうだ。今度はパンチを食いました。ワンツー、アウンカイン。トケシは飛び蹴り。ဝေါー マドレーヌさん、いいタイミングでした今なね。れちょっとドロップキックとかも期待しちゃうような。あーはははは。いやこれ左足。おっかなはアウンカイン。トケシの左とアウンカインの右。いやトケシの左。 အိုးကန်တာじゃအကျေပဲ アウンカインのストレート。ワンツーが入ります。ライトでソンカイントケシはこれはさばいています。左のロー。 လိုကစ်ကန်တယ် ただ20歳ですがラウェイ歴29戦 လိုက်ထိုးတယ် キャリアは本当に十分ですアウンカインあとは တောင်းနဲ့တွက်တာတယ် 残すその勝利が欲しいそうすれば自分はラウェイのトップ選手に上がれる တစ်ချက်တစ်ချက်ထိတာနော်ဒီလိုအဆိုင်နေရအောင်ထိတယ်စောအောင်ခိုင် 何かこれ日向さんはい。 နေနာတယ် アウンカインは丁寧に仕留めたいという気持ちがあるのかそれとも慎 ကန် 重 တာ な တယ် のかいやーまあすごいပထမချီပြီးဆုံးသွားပါပြီခင်ဗျာပထမအချီမှာတော့အတာယာပဲနော်တာယာပဲကစားနေတယ်ဖိုက်တာနှစ်ယောက်လုံးဂျပန်ဖိုက်တာတွေကန်တာနော်ပညာသားပါတယ်ပမာတတိတထားမိလဲဆိုတော့ကျွန်တော်တို့တန့်စင်ကိုဝမ်းပွဲမှာတာခဲတို့ကန်တဲ့ကန်ပုံစံမျိုးတော့ကန်တယ်သူတို့ဖိုက်တာဂျပန်ဖိုက်တာတော်တော်များများတော့ဒီလိုနေအောင်ကန်စိုက်နေအောင်ကန် ဒုတိယချီပွဲလေးကိုဆုံးတစ်ထိလိုက်ကြည့်သွားမယ်နော်ရန်ဒီပြည့်လွတ်မယ် ストレートを打ってほしいですね。ストレートをねはい、もう蹴りにだんだん目が慣れてきてるとその思うんで。手数が少ないというそのポイントですねはい。さあただいろいろ散らしてほしいですね攻撃を。 ဒုတိယချီ さあラウンド2に入りましたトケシが少しジャブの構えを見せながら間合いを詰めていきましたが言葉通り少し手数を出そうという意識があるのか ကန်ထားတယ်ဒုက္ခိတယ်ဟာဟိုက်ကစ်တယ်ဟာ 猛
烈に右足。စလာပြီ 焦ることはないと思います。どんどんぐいぐいゆっくりプレッシャーかけて。はい、左のミドルが入ります。トケシの重い左足。アウンカインはパンチもさることながら右足を持っています。しかしご覧のようにちょっと体の厚みが違います。さあトケシが奥足を蹴りたいですね。左ストレート。はいထိုးတယ် K だとアウンカイン、左のミドル、これも外しています。アウンカイン。半身になっているトケシ、やはり左の足を狙っているか、それともパンチを狙っているか。左足。 โอ้โหพากิกันนะเนาะ 今度はミドルで左足、逆にトケシです。このところのトケシの戦いは安定感はあるんですが、一時見せたような日向さん、破壊力がちょっと影を潜めている時があってね。やっぱちょっと手数が減りましたよね、昔より。頑張れ君はそう階級を上げたことによってそうなってしまったのか、やっぱ前は70キロでやっていて、まあ72、73、今日は75ってやっぱだんだん体が大きくなってきてるんで、やっぱそれがちょっと関係しているのか。なるほど。စာကျန်းလာပါပြီခင်ဗျာဘွေရတော့စတင်ကျန်းပါတော့မယ်လိုက်ကန်နေစောအောင်ခိုင်း 影響ないことはないと思います。やっぱり現に右フックまだ1回も振ってないですからね。ですよね。はい、さてちょっとフェイントをかませながらご覧のようにトケシ。ジャパンကန်နေ 足というのが一つ最後の仕留め方なんでしょう စော か。 အောင်ခိုင်းနေနေ どういうふうに出ていくか。 နေနေခင်ဗျာ やはり右の拳ほらね使わないかなトケシ。いやー右のはい。 လိုက်ကန်ပြီဟာ アウンカインが猛攻。 ဘယ်ခြေထောက်နည်းနည်းနာပါပြီနော်ဂျပန်ဖိုက်တာ 知っているアウンカインです。だから私は戦いに日本まで来たんだという。かっこいいですね。はい。さあトケシ。左。 ကန်တာနေ このパンチもさほどジャパン強くありません。左。 โอ้ トケシはコンビネーションを打ちたいですね。全部がストレート、はい。左ミドルとかやっぱローキックって単発 ဟာ なん ထိ で、 တယ်ဟာ はい。 1、2、3、4、5ぐらいまで打ちたいですね、本当は。そのコンビネーションが出るかどうかトケシ。残りがもう時間があ聞いりません。た聞いた。今の腹きましたよ。はい。残り10秒切りました。第2ラウンドです。左ミドル。 โอ้ကန်တာဟာထိတယ်ဟာနှစ်ချက်ဆက်တိုက် 時間がないぞ。 ဒီလိုအဆိုင်နေအောင်ထိတာနော်အဲဒုတိယချီပြီးဆုံးသွားပါပြီ ပွဲရတော့စပြီးတော့ကျန်းလာပါပြီနော်ပွဲကတော့စပြီးတော့ကျန်းလာပါပြီကျွန်တော်တို့ရိုးရာစာတိမီလက်ဝိတ်တင်ဆက်တဲ့ channel ကနေရိုးရာပွဲအဟောင်းလေးတွေနော်ပွဲကောင်းလေးတွေပြန်လည်ပြီးတော့ရွေးချယ်တင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ channel လေးကို like and subscribe လေးမလုပ်ရသေးဘူးဆိုရင်လုပ်တာပြပါဦးခင်ဗျာဘေးနာကလူတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးကြပါဦးနော်ပွဲအစ်စ်တွေတင်တိုင်းတွေ့ရှိအောင် တာယာပဲကစားနေတယ်နော်ဒီပွဲမှာသူတော်တော်လေးကိုအသားနာတာနေတယ်ခုံးလွေမိုးနဲ့သူတွေ့တော့ပွဲတော့သူတော်တော်လေးကိုကြိတ်တိုက်ရခုံးလွေမိုးနဲ့ထိုးထားတဲ့ပွဲကျွန်တော်တင်ထားပေးတယ်နော် ပန်ပြည်မှာထူထားတဲ့အမှတ်တရပွဲအကောင်ပွဲအဟောင်းလေးကြီးကျွန်တော်တက်နိုင်တော့ရွေးချယ်တင်ဆက်ပေးပါမယ်နော် いよいよトケシの3ラウンドですね。はい。根性ここから。 စင်ဒီပြည့်လွတ်မယ်တတိယချီ 最大の武器ね。ラウンド3が始まりました。前蹴りでアウン တော့အောင်ဖိုင်နေနာတယ်ခင်ဗျာ まずは握りたい。 ဝိုးကန်တာဟာ トケシ右 ဒီနေရာကိုပဲရွေးကန်တာနော် 左足。こちらがトケシの真骨頂。前に
နင်းနာတဲ့စောအောင်ခိုင် 互いに手が出ません。 အိုးလုတ်ကကန်တယ်ကြောက်စရာကြီးနော် はいローミドルそしてストレートパンチコンビネーションはアウンカインです。1、2のジャンビーは3、おい4、ここまで出ました。さあ、トケシ。この35ウェイターのちょっとあのガードに、こっかな間合いは詰めるんですが、おかしい蹴りたいですね、今の一発で聞いたんで、はい、今度は右。 ပညာဆုံးတယ်နော်ဂျပန်ဖိုက်တာ はい、腹も効いた、お足効いたこれが効きます。いやーこれストレートから肘まで行ってほしいですね。はい、さあどうするわあそのコンビネーション、トケシ、パンチ、そしてトケシ。 ထိတယ်စောအောင်ခိုင်ထိတယ်နော် かわして左足これ完全に行きましたね。 ဒီနေရာကိုပဲကန်တယ် アウンカインが体がぶれました。 အဲကျွန်တော်မြန်မာဖိုက်တာတွေနော်ဂျပန်ဖိုက်တာတွေနဲ့တွေ့ရင်အဲ့ဒီအကန်လေးကိုပဲသတိထား 今度は逆、アウンカインは押された。 ကြာပါပြီပဲမတောက်ခံနိုင်တော့ဘူးအချိတ်ကြီးများတာထိတာ ダウンを取りました。 အဲ့ဒီကန်တာပညာသားပါနော် タイムを အနာတောင်းလိုက်ရည်အောင်ခိုင်အနာတောင်းပါတယ်ခင်ဗျာ 取りました。アウンカインからタイム。 အနာတောင်းလိုက်ရတယ်နော်အချိတ်ကြီးကန်တာအချိတ်ကြီးများတော့မတောက်ခံနိုင်တော့အသက်စုလမ်းကြောင်းပါရက်နိုင်တယ်နော်ဒီနေ့က ရိုကစ်တွေဟက်ကစ်တွေတအားတုံးတာနော်ဂျပန်ဖိုက်တာဒီပွဲမှာအမှထိတာနားတောင်းလိုက်ရတယ် cái gì lấy số phải cái gì đây biết luôn mẹ この後楽園に今トケシコールが響きました。さあ一気に cái này bắt thắt cả nè 逆に今度は息を吹かしたアウ ông ンカイン。 khai cầm cần đâu トケシの左。逆にワンツーアウしっンカイン。かりガードして、はいはい、奥足を蹴るとまた違うと思いますよ。奥足を果たしてき có るか。 con chắc con thì nó cha này để nó Japan phải đã mà có nó cũng nhưng mà phải đã đi lao vào một con いやいいですね。しかしミドル。パンチ số ông khai tao thi đã nó ローですよ。このローです。はい。左ロー、左ロー、左ロー。 ô もう一回ありそうだ。今度はパンチ。 chỉ đâu lại tao thi đã đấy hả 右足を狙ったローキックがいいってことですね。なるほどなるほど。は。はいこれが奥足のローです。い。おいいパンチ。 cú ra đấy 左はい。はい、これですね。もう一 các 度 cái này rút cái tá tấu này nó mẹ này đâu tao lao thi đã それ tao も大の tao mới khai này đâu これは厳しいアウンカイン。 thi đã こ chơi れ gì は nhà đâu KO 負けですね。ミャンマーの若き xe bạn 阿部選手立ってます ê 戦士ないアウンカインが立ち上がった。 cú chỉ đi để nó ノックアウト số ya đâu いやー日向さん à to thi đã đấy à to liu thi đã đấy こち đi らの何か đi nhà càng gần thi đã đấy chơi gì rồi mía đấy
右足を狙ってきました内ももね。そうですね。ခြေထောက်ပါနာသွားတာ やっ ဖြစ် ぱり နေ オーソドックス選手にとって ကဲအောင်လန်ရပါပြီလန်ကိုချိုးခါချထိုးမယ်ရိုးရလက်ဝဲရင်းလေးပြမယ်နော်ကစားတာတင်းငိမ့်တယ်နော်ငိမ့်နေရောအခြားဖိုက်တာတွေလောမကစားဘူးဖိုက်တာကဲစောအောင်ခိုင်တော့ဂျပန်ပြည်ကိုလာပြီးတော့ခြေထောက်နာကြီးပြန်လဲရပြီနော်သူအတော်လေးကိုထိထားတယ်အနေလေးတစ်လလောက်ကုသမှုခံယူရမယ်ကဲပွဲရတော့နော်ဂျပန်ဖိုက်တာကြီးအောင်ပွဲခံတယ်ပေါ့နော်ဒါကတော့မြန်မာရိုးရာလက်ဝဲအထူးစင်ကပွဲပေါ့နော်ကျွန်တော်တို့ဂျပန်ပြည်မှာဂျပန်နေကျင်းပတဲ့ပွဲလေးဖြစ်ပါတယ်နော်ဂျပန်နဲ့မြန်မာနဲ့ပေါင်းပြီးတော့ကျင်းပတဲ့ပွဲလေးပါဒီပွဲမှာဆိုရင်ရိုးရာကြားတွေအများကြီးတွားထိုးတာနော်ဆိုလင်းဦးတို့အများကြီးပဲကျေးဇူးတင်စကားပေါ့ခင်ဗျာဒါတို့ကလက်ကကိုကူစားပြုတဲ့အင်ကြီးအမှတ်တရလေးပေါ့နော်ကျွန်တော်လည်းအဲ့လောက်ပဲသိကဲပွဲရတော့ပြီးဆုံးသွားပါပြီနော်နောက်ထပ်ပွဲကောင်းတွေကြီးစုနိုင်ရန်အတွက်ကျွန်တော်တို့ channel လေးကို like and subscribe လေးလုပ်တာပေးပါဦးနော်ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါဦးနောက်ထပ်ပွဲအသစ်တွေနဲ့ပြန်လာခဲ့မယ်နော်အားလုံးဆွေလန်းချမ်းမြေ့ကြပါစေကျွန်တော်မော်လမြိုင်တိုးအောင်ပါနောက်ပွဲမှာပြန်လည်ဆုံမယ်နော် bye bye